Hello guys. Welcome to Dream Big in English Junior Reading Session. Robin Hood Story. Episode 2. Okay, 알았어. Robin of Locksley. Robin of Locksleyဆိုတော့ Locksley မြို့ရဲ့ Robin ပြောချင်တာက Locksley မြို့ရဲ့သူရဲ့ကောင် Robin Hood လို့ပြောချင်တာပါ Robin Hood was born in the small town of Locksley in Nottinghamshire. အဲ့တော့ verb ကိုလိုက်ရှာမယ် verb က was born က verb Robin Hood က object အဲ့တော့ Robin Hood ကိုမွေးဖွားခဲ့သည် in a small town of Locksley in Nottinghamshire ကသူကနေရာကိုဖော်ပြတဲ့ adverb phrase ပဲဖြစ်ပါတယ်နေရာကိုဖော်ပြတဲ့ adverb phrase adverb phrase of place Robin Hood ကို Nottinghamshire Locksley မြို့ငယ်လေးတစ်မြို့မှာဖွားမြင်ခဲ့ပါတယ် Locksley's buildings were made of wood and it was smoky and dirty like many other towns in England verb က were made က verb subject က Locksley's building က subject အဲ့တော့ Locksley မြို့မှာအဆောက်အဦများကို were made ဆောက်လုပ်ထားပါသည် of wood ဒေသများဖြင့်ဆောက်လုပ်ထားပါသည် and it was smoky and dirty verb ကိုလိုက်ရှာမယ် verb က was subject က it အဲ့တော့ it ကသူက Locksley မြို့ကိုရည်ညွှန်းထားတာဖြစ်ပါတယ်အဲ့တော့ Locksley မြို့တည်ဖြစ်ပါသည်ဘာဖြစ်ပါလဲဆိုတော့အဓိပ္ပာယ်မပြည့်စုံသေးဘူးအဓိပ္ပာယ်ပြည့်စုံအောင်အဖြစ်ပုတ်ထည့်လိုက်မယ် smoky and dirty complement အဲ့တော့ smoky ကမိခိုးများဖြင့်ဖုံးလွှမ်းနေတော့ dirty ကညစ်ပတ်ပေနေတော့အဲ့တော့ Locksley မြို့ကမိခိုးများဖြင့်ဖုံးလွှမ်းနေပြီးတော့ညစ်ပတ်ပေတဲ့မြို့တစ်မြို့ပဲဖြစ်ပါတယ် like many other towns in England အင်္ဂလန်နိုင်ငံမှာရှိတော့တခြားမြို့များကဲ့သို့ Locksley မြို့တည်လည်းမိခိုးများဖြင့်ဖုံးလွှမ်းနေပြီးတော့ညစ်ပတ်ပေတဲ့မြို့တစ်မြို့ပဲဖြစ်ပါတယ် Robin's father owned a small farm which did not have very much land verb ကိုလိုက်ရှာမယ် verb က owned subject က Robin's father အဲ့တော့ Robin's father owned ဆိုတော့ Robin ရဲ့အဖေကပိုင်ဆိုင်ပါသည်ဘာလို့ပိုင်ဆိုင်တာလဲဆိုတော့ a small farm လယ်ယာမြေအသေးလေးတစ်ခုကိုပိုင်ဆိုင်ပါတယ်ဆိုတော့ a small farm က object subject verb object which did not have very much land ကသူက clause ဘာ clause လဲဆိုတော့အရှိက farm ကိုအထူးပြုထားတဲ့အတွက်ကြောင့်သူက adjective clause ပဲဖြစ်ပါတယ်တော့နဲ့ copy တော့ဘာသာပြန်ရမယ် which did not have very much land မြေအကျယ်ဝန်းအများကြီးမပါရှိတော့လယ်ယာမြေလေးတစ်ခုကို Robin ရဲ့အဖေကပိုင်ဆိုင်ပါတယ် Life was sometimes very hot verb ကိုလိုက်ရှာမယ် verb က was subject က life subject verb အဲ့တော့ life was ဆိုတော့ဘဝကဖြစ်ပါသည်ဘာဖြစ်တာလဲဆိုတော့အဓိပ္ပာယ်မပြည့်စုံသေးဘူးအဓိပ္ပာယ်ပြည့်စုံအောင် complement အဖြစ်ပုတ်ထည့်မယ် very hot complement very hot ဆိုတော့ခက်ခဲကြမ်းတမ်းပါတယ် sometimes ကသူက frequency အကြိမ်ရေအတွက်ကိုဖော်ပြထားတယ်သူက adverb of frequency ပဲဖြစ်ပါတယ်အဲ့တော့ life was sometimes very hot အဲ့တော့တခါတရံမှာဘဝကခက်ခဲကြမ်းတမ်းလွန်းလာပါတယ်ဟုတ်ပြီအဲ့တော့ the family has not always been poor the family hadn't always been poor verb ကိုလိုက်ရမယ် verb က hadn't been has not been a verb subject က the family က subjectအဲ့တော့ the family hadn't been ဆိုတော့မိသားစုကမဟုတ်ခဲ့ပါဘူးဆိုတော့ဘာမဟုတ်ခဲ့တာလဲအဓိပ္ပာယ်မပြည့်စုံဘူးအဓိပ္ပာယ်ပြည့်စုံအောင်အဖြစ်ပုတ်ထည့်မယ် complement အဲ့တော့ poor က complement subject verb complement အဲ့တော့ the family hadn't always been poor အဲ့တော့ always ကဒီ sometime လိုပဲသူက adverb phrase of frequency ပဲဖြစ်ပါတယ်အဲ့တော့ the family hadn't always been poor မိသားစုကအမြဲတမ်းဆင်းရဲချို့တဲ့နေခဲ့တာမဟုတ်ပါဘူးအဲ့တော့ the family က Robin ရဲ့မိသားစုကိုရည်ညွှန်းထားတာပါအဲ့တော့ Robin Hood တို့မိသားစုဒီအမြဲတမ်းဒီဆင်းရဲနေခဲ့တဲ့မိသားစုတစ်ခုမဟုတ်ပါဘူးတဲ့အဲ့တော့ always ကအခုနကျွန်တော်ပြောခဲ့သလိုပဲဒီ sometime ပုံစံမျိုး adverb of frequency ပဲဖြစ်ပါတယ်အော် adverb of frequency ကိုဖော်ပြတဲ့သူကစကားလုံး၈ခုရှိပါတယ် adverb of frequency သုံးတဲ့အချိန်မှာအကြိမ်ရေအတွက်ကိုဖော်ပြတဲ့အချိန်မှာအကြိမ်ရေအတွက်ကိုဖော်ပြခြင်းတဲ့အခါမှာအသုံးများတဲ့ဒီစကားလုံး၈ခုရှိပါတယ်အဲ့ဒါဘာလဲဆိုတော့ never rarely seldom occasionally sometimes frequently usually
always အစရှိသဖြင့်ဒီစကားလုံး၈ခုကိုကျွန်တော်တို့ကအချိန်အတွက်ကိုဖော်ပြတဲ့အချိန်မှာအသုံးများပါတယ်အဲ့တော့ adverbs of degree ဆိုပြီးတော့သူတို့ကိုကျွန်တော်တို့ခေါ်ပါတယ်အဲ့တော့ never ကြတော့ဒါ zero frequency လို့ပြောလို့ရတယ်သူကမဖြစ်တော့လုံးဝမဖြစ်ဘူးဆိုပြီးတော့ပြောတဲ့စကားလုံးပဲဖြစ်ပါတယ်အချိန်အတွက်လုံးဝမရှိဘူးဆိုပြီးတော့ပြောတဲ့စကားလုံးပဲဖြစ်ပါတယ်သူက not နဲ့အဓိပ္ပာယ်ချင်းဆင်တူပါတယ်အဲ့တော့ more than never ဆိုတော့ rarely more than rarely seldom more than seldom occasionally more than occasionally sometimes more than sometimes frequently more than frequently usually more than usually always okay or less than always usually less than usually frequently less than frequently sometimes less than sometimes occasionally less than occasionally seldom less than seldom rarely less than rarely never အဲ့တော့ဒီစကားလုံး၈ခုကကျွန်တော်တို့ adverbs of frequency အကြိမ်ရေအတွက်ကိုဖော်ပြတဲ့စကားလုံးတွေပဲဖြစ်ပါတယ် okay the family hadn't always been poor ဆိုတော့သူရဲ့မိသားစုက Robin Hood ရဲ့မိသားစုကအမြဲတမ်းဆင်းရဲနေခဲ့တာတော့မဟုတ်ပါဘူးlife was sometimes very hard ဆိုတာလေ sometimes ကသူကလေ adverb of frequency ပဲဖြစ်ပါတယ်เนาะအဲ့တော့ sometimes ကကျွန်တော်တို့တစ်ခါတည်းသူကအလယ်လောက်မှကြာတယ်ဒီ frequency အချိန်ရင်အတွက်ကိုပြတဲ့အထက်မှာသူက degree အားဖြင့်ဆိုလို့ရှိရင်သူအလယ်လောက်မှကြာတယ်အဲ့တော့ life was sometimes very hard ဘဝကတစ်ခါတည်းမှာခက်ခဲကြမ်းတမ်းပါတယ်အဲ့တော့ not always အများတန်းခက်ခဲကြမ်းတမ်းနေရတော့မဟုတ်ဘူးဘဝကတစ်ခါတည်းမှာခက်ခဲကြမ်းတမ်းတယ်အဲ့ဒါကြောင့်သူက sometimes ကသူက adverb of frequency အချိန်ရင်အတွက်ကိုဖော်ပြတယ်သူက always တိကျမရဘူးသူကအလယ်လောက်မှရှိနေတယ်အဲ့တော့ဘဝကတစ်ခါတည်းမှာခက်ခဲကြမ်းတမ်းတယ်အဲ့ဒီအတိတ်ပဲဖြစ်ပါတယ် the family has not always been poor ကလည်းဒါသူ့ရဲ့မိသားစုကအမြဲတမ်းဆင်းရဲနေခဲ့တာတော့မဟုတ်ပါဘူး Robin's grandfather has been a knight and he has owned a lot of land around Locksley အဲ့တော့ verb ကိုလိုက်ရှာမယ် verb က has been has been has been subject က Robin's grandfather subject has been a verb အဲ့တော့ Robin ရဲ့အဖိုးဒီ grandfather အဖိုးအဲ့တော့ Robin ရဲ့အဖိုးဒီ has been ဆိုတော့ဖြစ်ပါသည်ဘာဖြစ်တာလဲဆိုတော့အတိတ်ပဲမပြည့်စုံသေးဘူးအတိတ်ပဲပြည့်စုံအောင်နောက်က complement ထည့်မယ် a night က complement subject verb complement အဲ့တော့ Robin ရဲ့အဖိုးက a night သူရဲ့ကောင်းတစ်ယောက်ပဲဖြစ်ပါတယ် night ကသူရဲ့ကောင်း and he had owned a lot of land around Locksley အဲ့တော့ဒီမှာ verb ကိုလိုက်ရှာမယ် verb က had owned က verb subject က he က Robin ရဲ့အဖိုးကိုယဉ်ထားတာပါအဲ့ Robin Hood ရဲ့အဖိုးဒီ has owned ပိုင်ဆိုင်ပါသည်ဘာကိုပိုင်ဆိုင်တာလဲ a lot of land မြေအမြောက်အများကိုပိုင်ဆိုင်ပါသည်ဆိုတော့ subject verb object အဲ့တော့မြေအမြောက်အများကိုပိုင်ဆိုင်ပါသည် around Locksley ကသူကadjective phrase ပဲဖြစ်ပါတယ်သူကအရှိက land lands ကိုအထူးပြုထားတယ်ဒေါ်နဲ့ကောက်ပြီးတော့ဘာသာပြန်ရမယ် around Locksley မြို့ပတ်ဝန်းကျင်တွင်ရှိသောမြေအမြောက်များကို Robin Hood ရဲ့အဖိုးကပိုင်ဆိုင်ပါသည် but then ဒါပေမဲ့ the Sheriff of Nottingham had taken the land because Robin's grandfather could not afford to pay the sheriff's high taxes verb ကိုလိုက်ရှာမယ် verb က had taken subject က the Sheriff of Nottingham subject အဲ့တော့ sheriff ကဒါဘရင်ရဲ့ကိုစားမြို့ကိုအုပ်ချုပ်တဲ့သူမြို့တွေဒီကြီးရွာတွေတိုင်းပြည်တွေအစရှိသဖြင့်ဘရင်ရဲ့ကိုစားအုပ်ချုပ်ပေးရတဲ့သူကို sheriff လို့ခေါ်တယ်အဲ့တော့ Nottingham မြို့ကိုအုပ်ချုပ်တဲ့သူက had taken တိမ့်ပိုက်လိုက်ပါတယ်ယူဆောင်လိုက်ပါတယ်ဘာကိုလဲဆိုတော့ the land မြေတွေကိုဆိုတော့ the lands က object အဲ့တော့ subject verb object because Robin's grandfather could not afford to pay the sheriff's high taxes ဒီ because ဆိုတဲ့ conjunction ပါတယ် Robin's grandfather ဆိုတဲ့ subject ပါတယ် could not afford ဆိုတဲ့ verb ပါတယ်အဲ့တော့ conjunction လည်းပါတယ် subject လည်းပါတယ် verb လည်းပါတယ်အဲ့တော့ကြောင့်သူက clause ပဲဖြစ်ပါတယ်သူကဘာ clause လဲဆိုတော့သူက reason အကြောင်းပြချက်ကိုဖော်ပြထားတဲ့ adverb clause ပဲဖြစ်ပါ adverb clause of reason အကြောင်းပြချက်ကိုဖော်ပြထားတာပဲဖြစ်ပါတယ်အဲ့တော့ because Robin's grandfather could not afford to pay the sheriff high taxes
Robin ye a pooga could not afford to pay Mapi Naimu, the sheriff's high taxes. The sheriff Muri Ocho de Duria, Chamatare, Gauda Akunwiku, Mapi Nai, people Matanai Doja, Mapi Nai Doja. The sheriff has taken Nottingham New Ocho de Duria, you saw that thing by Duabare, the land, the Robin Hood a pool by Sine, Miru, thing by Duabare. A Congo. အများကြီးတိုးပြီးတော့ကောက်ထားတယ် sheriff ဒီမျိုးအုပ်ချုပ်တဲ့သူတွေကခွန်ကိုအများကြီးတိုးပြီးတော့ကောက်ထားတယ်အဲ့တော့ Robin Hood ရဲ့အဖိုးကလည်းသူကအခွန်နေမပေးနိုင်ဘူးမပေးနိုင်တဲ့အတွက်ကြောင့်ဒါမျိုးအုပ်ချုပ်တဲ့သူတွေက Robin Hood ပိုင်းနဲ့ Robin Hood အဖိုးပိုင်းနဲ့ဒီမြေတွေကိုတိမ့်ပိုက်သွားတယ်ဆိုပြီးတော့ပြောချင်တဲ့အဓိပ္ပာယ်ဖြစ်ပါတယ် Robin walked on his father's farm every day. Verb ka W-O-R-K-E-D walked. Subject ka Robin. Robin walked. Robin ka aloloti. On his father's farm ka tu adverb phrase of place. Niya ko papyatare. Every day ka achain ko papyatare adverb phrase of time. Robin walked on his father's farm every day. Robin ka ni dai tu uphe pai ne leya mi paw ma alolot pare. He had grown up to be tall and strong. Verb ka had grown up. Subject ka he. He ka Robin Hood ko refer လုပ်ထားတယ် Robin Hood ကကြီးပြင်းလာခဲ့တယ်ဘလို့ကြီးပြင်းလာတာလဲဆိုတော့ to be tall and strong. To be tall and strong အရက်ရှိရှိကျန်းကျန်းခိုင်ခိုင်ဒါအရက်ရှိရှိတောင်းကောင်းကောင်းတန်တန်မာမာနဲ့ကြီးထွားလာခဲ့ကြီးပြင်းလာခဲ့တယ်သူက adverb phrase of manner အမှုအရာကိုပြထားတယ် He was fair-haired and very handsome. Verb ka was was. Subject ka he. He ka Robin Hood ko he ညွှန်ထားတယ် Robin Hood ဒီဖြစ်ပါသည်အတိတ်ပဲမပြည့်စုံသေးဘူးအတိတ်ပဲပြည့်စုံအောင် compliment ထည့်တယ် fair-haired and very handsome သူက fair-haired and very handsome ကကျွန်တော်တို့ compliment fair-haired ကဒါရွှေရောင်စပင်ရှိတယ် and very handsome ယောက်ျားပိသားတဲ့မျက်နှာမျိုးယောက်ျားပိသားခက်ခက်ညံ့ညံ့မျက်နှာမျိုးရှိတယ် Robin Hood ကဒါစပင်ရွှေရောင်ရှိပြီးတော့ယောက်ျားပိသားခက်ခက်ညံ့ညံ့မျက်နှာမျိုးဖြစ်ပါတယ် Robin liked to practice archery on his father's farm and he has become a very good archer. Verb ka like to practice. Like to practice subject ka Robin. Robin like to practice. Robin ကလေ့ကျင့်တယ်ဘာကိုလေ့ကျင့်တာလဲဆိုတော့ archery လေးပြစ်တာကိုလေ့ကျင့်တယ် archery ကလေးတက်ပညာ archer ကနေဆင်းသက်လာတာအဲ့တော့ Robin ကလေးပြစ်တာကိုလေ့ကျင့်ပါတယ် subject verb object on his father's farm on his father's farm ကနေရာကိုဖော်ပြထားတယ် adverb phrase of place adverb phrase of place နေရာကိုဖော်ပြထားတယ် Robin ကသူ့ဖေပိုင်တဲ့လေပေါ်မှာလေယာဉ်မြေပေါ်မှာဒါမြပြစ်တာကိုလေ့ကျင့်ပါတယ် and he had become a very good archer. Verb ka had become. Subject ka he. He ka Robin ko refer လုပ်ထားတယ် Robin has become. Robin ကဖြစ်လာပါတယ် a very good archer. A very good archer သူကအလွန်တော်တဲ့ဒါမြပြစ်သမားတစ်ယောက်ဖြစ်လာပါတယ်အဲ့တော့ very good archer ကကျွန်တော်တို့ compliment Robin has become ဆို Robin ကဖြစ်လာတယ်ဘာဖြစ်လာလဲဆိုတာအဓိပ္ပာယ်မပြည့်စုံသေးဘူးအဓိပ္ပာယ်ပြည့်စုံအောင် compliment ထည့်လိုက်တယ်အဖြစ်ပုတ်ထည့်လိုက်တယ် a very good archer ဟုတ်ပြီနော် Robin ကမြပြကျွမ်းကျင်တဲ့မြပြပါတစ်ယောက်ဖြစ်လာပါတယ်အဲ့တော့ဒီမှာပြောချင်တာ very ကဘာလဲဆိုတော့ very က adverbs of frequency သူကအကြိမ်အရေအတွက်ကိုဖော်ပြထားတယ် adverb ပဲဖြစ်ပါတယ် sorry not adverb of frequency very is adverbs of degree နော် very က adverb of degree ပါသူကdegree ကိုဖော်ပြထားတယ်အဲ့တော့ range ဘယ်လောက်ရှိတယ်ဆိုပြီးတော့သူက degree ကိုဖော်ပြထားတယ်စကားလုံးပဲဖြစ်ပါတယ်အဲ့တော့ adverb of degree ကိုဖော်ပြထားတဲ့ adverb of degree အသုံးများတဲ့ adverb of degree ခုနလုံးရှိပါတယ်အဲ့ဒါဘာလဲဆိုတော့ not fairly quite rather pretty very extremely ဟုတ်ပြီအဲ့တော့ not ကကျွန်တော်တို့0 degree ဆိုလို့ရှိရင် not more than not fairly quite more than quite rather more than rather pretty more than pretty very more than very extremely okay အဲ့တော့ less than extremely very less than very pretty less than pretty rather less than rather quite less than quite fairly
less than fairly not not ကကျွန်တော်တို့0 degree ပဲဖြစ်ပါတယ်အဲ့တော့ဒီစကားလုံးတစ်ခုချင်းစီတိုင်းမှာကျွန်တော်တို့သူ့ရဲ့ range ဆိုတာရှိပြီးသားပါအဲ့တော့ range အနည်းဆုံးက not range အများဆုံးက extremely အစားရှိသဖြင့်ကျွန်တော်တို့ adverbs of degree ကိုဒီခွဲခြားထားပါတယ်ဒီအသုံးများဆုံးစကားလုံးတွေကကြတော့ဒီစကားလုံးခုနှစ်ခုကအသုံးများပါတယ်အဲ့တော့ဒီမှာ he has become a very good usher ဆိုတော့ very ဆိုတော့သူက extremely နားကန်နေပြီဆိုတော့သူကအရန်တော်တဲ့မြားပြသမားတစ်ယောက်ဖြစ်လာပါတယ် Many people came to watch Robin shooting his longbow. So, verb came to watch က verb. Subject က many people. အဲ့တော့ many people came to watch. လူများကလာပြီးတော့ကြည့်ရှုကြတယ်။ဘယ်သူကိုကြည့်ရှုကြလဲဆိုတော့ Robin ကိုလာပြီးတော့ကြည့်ရှုကြပါတယ်ဆိုတော့ subject verb object. အဲ့တော့လူများက Robin ကိုလာပြီးတော့ကြည့်ရှုကြတယ် shooting his longbow ကသူကအရှိက Robin ကိုအထူးပြုထားတယ်သူက adjective phrase ဒေါနဲ့ကောက်ပြီးတော့ဘာသာပြန်ပြရမယ် adjective phrase ဒေါနဲ့ကောက်ပြီးတော့ဘာသာပြန်ပြရမယ် shooting his longbow မြားပစ်လေ့ကျင့်နေတော့ Robin ကိုလူအများကလာပြီးတော့ကြည့်ရှုကြပါတယ် One of these people was the daughter of a local knight verb က WES was subject က one of these people was ဆိုတော့လာကြည့်တဲ့သူအများတွေကတယောက်ကဖြစ်ပါသည်ဆိုတော့အဓိပ္ပာယ်မပြည့်စုံသေးဘူးအဓိပ္ပာယ်ပြည့်စုံအောင်အဖြစ်ပုတ်ထည့်မယ် compliment က the daughter of a local knight က compliment အဲ့တော့ knight ကကျွန်တော်တို့ဒါသူရဲ့ကောင်သူက hero လို့ပုံစံမျိုးသူရဲ့ကောင်တော့မဟုတ်ဘူးဘလို့သူရဲကောင်းလဲဆိုတော့သူကဘရင်စီမှာအမှုထမ်းတယ်ဘရင်နဲ့အတူတူစစ်တိုက်ထွက်တယ်အဲ့လိုမျိုးတိုက်ပွဲတွေမှာချွတ်ချွတ်နဲ့အဲ့လိုမျိုးစွမ်းကုန်တိုက်နိုင်တယ်အဲ့လိုလူမျိုးကိုကျွန်တော်တို့က knight ဘရင်ရဲ့ဒါသူရဲကောင်းလို့ပြောလို့ရတယ်ဘရင်ရဲ့သူရဲကောင်း knight ပေါ့နော်ဒါတခြားhero လူမျိုးသူရဲကောင်းတော့မဟုတ်ဘူးသူကစစ်ပွဲတွေမှာဘရင်နဲ့အတူတူတိုက်ခိုက်တဲ့သူကိုဒါ knight လို့ခေါ်ပါတယ်အဲ့လိုသူရဲကောင်းတွေကိုကျွန်တော်တို့က knight လို့ခေါ်ပါတယ်အဲ့တော့ one of these people was the daughter of a local knight အဲ့တော့လာကြည့်ရှုတဲ့သူတွေထဲမှာတယောက်ကအဲ့ဒီLoxley မြို့မှာရှိတဲ့ဒါဘရင်အမှုထမ်းတဲ့သူရဲ့ကောင်းရဲ့သမီးတယောက်ပဲဖြစ်ပါတယ် Her name was Maid Marian verb က WES was subject က her name အဲ့တော့ her name was ဆိုတော့သူရဲ့နာမည်ကဖြစ်ပါသည် Maid Marian ဆိုတော့ Maid Marian ဖြစ်ပါသည် Maid Marian complement subject verb complement အဲ့တော့သူမရဲ့နာမည်က Maid Marian ဖြစ်ပါသည် Marian had long blonde hair and she was very beautiful verb က HAT had subject က Marian အဲ့တော့ Marian had ဆိုတော့ Marian မှာရှိပါသည်အဓိပ္ပာယ်မပြည့်စုံသေးဘူးအဓိပ္ပာယ်ပြည့်စုံအောင် complement ထည့်မယ် long blonde hair ဆိုတာဒါရွှေအိုရောင်စပင်အရှည်ရှိပါတယ်အဲ့တော့ Marian မှာရွှေအိုရောင်စပင်အရှည်ရှိတယ် and she was very beautiful သူမအရန်ကိုလှပတဲ့အမျိုးသမီးတစ်ယောက်ဖြစ်ပါတယ် was က verb subject က she very beautiful က complementအဲ့တော့ Marian ကဒီစပင်ရွှေအိုရောင်စပင်အရှည်အောင်ရှိပြီးတော့သူကအရန်ကိုလှပတဲ့အမျိုးသမီးတစ်ယောက်ပဲဖြစ်ပါတယ် Robin and Marian often looked at each other verb က looked at subject က Robin and Marian အဲ့တော့ often က adverb for frequency သူကအကြိမ်အရေအတွက်ကိုဖော်ပြတယ်အဲ့တော့ subject verb Robin နဲ့ Marian က each other ဆိုတော့တယောက်နဲ့တယောက်ဒါ often ဆိုမကြာခဏဆိုသလိုအကြည့်ရှင်းဆုံးကြတယ်အဲ့တော့ Robin နဲ့ Marian ကမကြာခဏဆိုသလိုအကြည့်ရှင်းဆုံးကြတယ် then ထို့နောက်မှာတော့ they began to meet secretly and slowly they fell in love verb က began to meet subject က they က Robin and Marian ကို refer လုပ်ထားတယ်အဲ့တော့ they began to meet သူတို့ကတွေ့ဆုံကြတယ် secretly ဆိုတော့ချိန်တွေ့ကြတယ် secretly ဆိုတော့ဘယ်သူမှမသိအောင်ချိန်တွေ့ကြတယ် secretly က adverb and slowly they fell in love slowly က adverb အဲ့တော့ they fell in love အဲ့လိုမျိုးမကြာခဏချိန်တွေ့ပြီးတော့သူတို့ကတဖြည်းဖြည်းချစ်ကျွမ်းဝင်သွားကြတယ်တဖြည်းဖြည်းမေတ္တာမျှသွားကြတယ်At this time, the king needed archers for his army. Verb ကိုလိုက်ရှာမယ် verb က needed needed က verb. Subject က the king. The king needed ဆိုတော့ဘုရင်ကအလိုရှိသည်ဘသူကိုအလိုရှိတာလဲဆိုတော့ archers.
lady dot we go aloshiti so subject verb object for his army ga adverb phrase of purpose ရည်ရွယ်ချက်ကိုဖော်ပြထားပါတယ် adverb phrase of purpose ရည်ရွယ်ချက်ကိုဖော်ပြထားတယ်ဆိုတော့ at this time က adverb phrase of time အချိန်ကိုဖော်ပြထားပါတယ် so at this time the king needed archers for his army ဆိုတော့အဲ့ဒီအချိန်တုန်းကဒါ Robin နဲ့ Marian တို့ချိန်တွေ့နေတယ်သူကချစ်ချမ်းဝင်နေတယ်သူကအဲ့ဒီအချိန်ကာလအဲ့ဒီခေတ်မှာအဲ့ဒီအချိန်ကာလမှာဆိုတော့ the king needed archers for his army ဘုရင်ကဒါ lady တော်တွေကိုသူ့ရဲ့စစ်ပွဲအတွက် lady တော်တွေကိုလိုအပ်နေတဲ့အချိန်ကာလဖြစ်ပါတယ် he had ordered all the strong young men in England to practice archery verb ကိုလိုက်ရှာမယ် verb က had ordered က verb subject က he က the king ကို refer လုပ်ထားတယ်အဲ့တော့ the king had ordered ဘုရင်ကအမိန့်ပေးတယ်ဘယ်သူ့ကိုအမိန့်ပေးတာလဲဆိုတော့ all the strong young men in England ဒါတစ်ခုလုံးကကျွန်တော်တို့ object ပဲဖြစ်ပါတယ်အဲ့တော့အင်္ဂလန်နိုင်ငံမှာရှိတဲ့ကျမ်းမာငယ်ရွယ်ပြီးတော့ကျမ်းမာတန်ဆွမ်းတဲ့လူငယ်တွေအကုန်လုံးကိုအမိန့်ပေးတယ် to practice archery Now to practice archery ဆိုတော့ 2 plus verb 1တွေ့တယ်အဲ့တော့ 2 plus verb 1ကိုကျွန်တော်တို့ကချင်းလို့ဘာသာပြန်ရင်ဒါမှမဟုတ်လို့ရှိရင်ဘိုးရန်ဆိုပြီးတော့ဘာသာပြန်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ကဘိုးရန်လို့ဘာသာပြန်တာပို့ပြီးတော့စီလျော်ပါလိမ့်မယ်အဲ့တော့ he had ordered all the strong young men in England to practice archery အဲ့တော့ဘုရင်ကမျှပြည့်လေ့ကျင့်ဖို့ရန်အတွက်ကိုဒီအင်္ဂလန်နိုင်ငံမှာရှိတဲ့ကျမ်းမာငယ်ရွယ်တန်ဆွမ်းပြီးငယ်ရွယ်ပြီးတော့ကျမ်းမာတန်ဆွမ်းတဲ့လူငယ်တွေအကုန်လုံးကိုအမိန့်ပေးလိုက်ပါတယ် Every year there were special archery contests in England verb က WERE were subject က there subject there were ဆိုအတိတ်ပဲမပြည့်စုံသေးဘူးအတိတ်ပဲပြည့်စုံအောင် complement ထည့်မယ် a special archery contest ကကျွန်တော်တို့ complement in England ကနေရာကိုဖော်ပြထားတယ် adverb phrase of place every year က adverb phrase of time အချိန်ကိုဖော်ပြထားတယ်အဲ့တော့ every year there were special archery contests in England အဲ့တော့ contest ကကျွန်တော်တို့ပြိုင်ပွဲတွေကို contest လို့ပြောတယ်အဲ့တော့နှစ်စဉ်နှစ်တိုင်းမှာဒါအင်္ဂလန်မှာနှစ်စဉ်နှစ်တိုင်းလေးပြိုင်ပွဲအခမ်းအနားတွေရှိပါတယ် in the small towns the prizes were of meat and drink verb က were subject က the prizes subject verb အတိတ်ပဲမပြည့်စုံသေးဘူးအတိတ်ပဲပြည့်စုံအောင်ကျွန်တော်တို့အဖြစ်ပုတ်ထည့်မယ် of meat and drink ကဒါ complement ပဲဖြစ်ပါတယ် subject verb complement အဲ့တော့ in a small town က adverb phrase of place နေရာကိုဖော်ပြထားတယ်အဲ့တော့ in a small town the prizes were of meat and drink အဲ့တော့မြို့ငယ်လေးတွေဆိုလို့ရှိရင်တော့ဒါ the prizes ဆိုတော့ဒါစုကြီးကအနိုင်ရရှိလို့စုကြီးက were of meat and drink meat ကအသား and drink ကအရက်အဲ့တော့မြို့ငယ်လေးတွေမှာဆိုလို့ရှိရင်အနိုင်ရရှိတဲ့သူကိုဒါအရက်နဲ့ဒါအမီစားဖို့အသားပေးတယ်ပေါ့နော်အရက်နဲ့အမီကိုဒါစုဖြစ်ပေးပါတယ် in the large towns the best archers won prize money verb က won subject က the best archers အဲ့တော့ subject verb အဲ့တော့ the best archer အကောင်းဆုံးလေးပစ်သမားက won နိုင်ရရှိတယ်ဘာလို့နိုင်ရရှိတယ်လဲဆိုတော့ the prize money စုကြီးငွေကိုရရှိပါတယ်ဆိုတော့ subject verb object in the large town က adverb phrase of place နေရာကိုဖော်ပြထားတယ်အဲ့တော့ in the large town မြို့ကြီးတွေမှာဆိုလို့ရှိရင် the best archers won prize money အတော်ဆုံးလေးပစ်သမားကဒါစုကြီးငွေအဖြစ်ပတ်စံတွေကိုရရှိပါတယ်အဲ့တော့ဒီမှာ won won ကကျွန်တော်အဲ့လိုမျိုးရှင်းပြိုင်လို့ရရှိလာတဲ့ပတ်စံတွေဒါမှမဟုတ်လို့ရှိရင်ဒီလောင်းကစားလုပ်လို့ရလာတဲ့ပတ်စံတွေကိုပြောချင်တဲ့အခါမှာကျွန်တော်တို့ကရတယ်လို့ပြောချင်တဲ့အခါမှာ won ကိုသုံးပြရပါတယ်ဒါပေမဲ့ကျွန်တော်တို့ကိုယ့်ရဲ့ကာယညာနာလောက်အားနဲ့ကာယလောက်အားညာနာလောက်အားနဲ့ရလာတဲ့ပတ်စံတွေကိုကြာတော့ကျွန်တော်တို့က won လို့မပြောတော့ဘူး and လို့ပြောပါတယ် EARN and ဆိုပြီးတော့ကျွန်တော်တို့သုံးပြရမှာဖြစ်ပါတယ်အဲ့တော့ဒီမှာကျတော့ won နဲ့သုံးထားတယ် the best archers won prize money အတော်ဆုံးလေးတီတော်ကကျတော့စုချင်းအဖြစ်ကိုငွေတွေကိုလက်ခံရရှိမှာဖြစ်ပါတယ်
One of the biggest archery contests was held in Nottingham. Verbကိုလိုက်ရှာမယ် verb က was held က verb အဲ့တော့ one of the biggest archery contest ဒီတစ်ခုလုံးကကျွန်တော်တို့ object ကိုနဲ့ကောက်ပြီးတော့ဘာသာပြန်မယ် in Nottingham ကနေရာကိုဖော်ပြထားတဲ့ adverb phrase of place အဲ့တော့ one of the biggest archery contests was held in England in Nottingham အဲ့တော့ one of the biggest archery contest လေးပြိုင်ပွဲအကြီးဆုံးလေးပြိုင်ပွဲကို Nottingham မြို့မှာကျင်းပပါတယ် Every year the Sheriff of Nottingham gave the winning archer a prize from the king verb ကိုလိုက်ရှာမယ် verb က give subject က the Sheriff of Nottingham က subject အဲ့တော့ Nottingham နိုင်ငံကိုNottingham မြို့ကိုအုပ်ချုပ်တဲ့သူတွေက give ပေးပါတယ်ဘယ်သူ့ကိုပေးတာလဲဆိုတော့ the winning archer နော်အနိုင်ရရှိတဲ့လေးတီတော်ကိုပေးပါတယ်ဆိုတော့သူက object the winning archer object ဘာကိုပေးတာလဲ a prize from the king ဒါဘရင်စီမှာစုချင်းငွေကိုNottingham the sheriff of Nottingham တဆင့်ပြန်ပြီးတော့ပေးတယ်ပေါ့ဗျာအဲ့တော့ a prize ကလည်းကျွန်တော်တို့ object ဆိုတော့ဒီမှာ object နှစ်ခုရှိနေတယ်တစ်ခုက direct object နောက်တစ်ခုက indirect object အဲ့တော့ a prize from the king ကကျွန်တော်တို့ direct object ဖြစ်ပြီးတော့ဒါ winning archer ကကြတော့ indirect object ပဲဖြစ်ပါတယ်ဟုတ်ပြီနော် every year ကအချိန်ကိုဖော်ပြထားတဲ့ adverb phrase of time ပဲဖြစ်ပါတယ်အဲ့တော့ every year the Sheriff of Nottingham gave the winning archer a prize from the king အဲ့တော့နှစ်စဉ်နှစ်တိုင်းမှာဒီ Nottingham မြို့နယ်မှာ Nottingham မြို့မှာကျွန်တော်တို့က biggest archery contest အကြီးကျယ်ဆုံးသောလေးပစ်ပွဲကြီးကိုကျင်းပကြတယ်ဆိုတော့အဲ့လိုကျင်းပတဲ့ပြိုင်ပွဲမှာအနိုင်ရရှိတဲ့လေးတီတော်တွေကိုဒါဘရင်စီကပေးတဲ့ဆုလက်တော်ကိုဒီ Sheriff of Nottingham အုပ်ချုပ်တဲ့သူကဒါတဆင့်ပြန်ပြီးတော့ဆုချီးမြှင့်ပေးရတယ်The prize 100 golden crowns was a lot of money. Verb က WES was. Subject က the prize. The prize 100 golden crowns. အဲ့ဒါတခုလုံးက subject verb အဓိပ္ပာယ်မပြည့်စုံသေးဘူးအဓိပ္ပာယ်ပြည့်စုံ complement တဲ့ a lot of money က complement အဲ့တော့100 golden crown ကဒါတရဖူပုံစံပြုလုပ်ထားတဲ့ဒါရွှေတင်းကအခုတရားအဲ့ဒီအခုတရားကိုကျွန်တော်တို့စုကြီးအဖြစ်ပေးတယ်အဲ့တော့ the price was a lot of money အဲ့ဒီစုကြီးက was a lot of money ဒါတန်ဖို့အများကြီးရှိတဲ့စုကြီးပဲဖြစ်ပါတယ်เนาะအဲ့တော့ golden crown 100 golden crown ကအဲ့ဒီခေတ်မှာဒါတန်ဖို့အများကြီးရှိပါတယ်အဲ့တော့ archers came from all over England to compete in the contest verb က came subject က archers subject verb from all over England ကသူက direction ကိုဖော်ပြထားတဲ့ adverb phrase of direction to compete in the contest ဟုတ်ပြီ to compete in the contest ဆိုတော့ to compete ဆိုတော့ 2 plus verb 1တွေ့တယ် 2 plus verb 1တွေ့ရဆိုလို့ရှိရင်ကျွန်တော်တို့ကနှစ်မျိုးဘာသာပြန်ရမယ်တစ်ခုကချင်းနောက်တစ်ခုကဘိုးရန်ဆိုပြီးတော့ဘာသာပြန်ရမယ်အဲ့တော့ဒီ sentence ထဲမှာကျွန်တော်တို့ကဘိုးရန်နဲ့ဘာသာပြန်တာကပို့ပြီးတော့စီလျော်ပါတယ်အဲ့တော့ archers came from all over England to compete in the contest အဲ့တော့အင်္ဂလန်နိုင်ငံဒီအနေနဲ့ရက်ကနေပြီးအနေနဲ့ရက်မှာရှိတဲ့လေးဒီတော်တွေကဒါပြိုင်ပွဲမှာလေးပြိုင်ပွဲမှာရှင်ပြိုင်ဖို့ရန်အတွက်ကိုရောက်ရှိလာကြပါတယ်အဲ့တော့ဒီနေ့အတွက်က reading ကဒီလောက်ပါပဲအဲ့တော့ကျွန်တော် highlight လုပ်ထားတဲ့ဒီ vocabularies တွေကိုကျွန်တော်တို့က vocabulary session တစ်ခုအနေနဲ့ဆက်ပြီးတော့လေ့လာကြည့်ကြပါမယ်အဲ့တော့ဒီ vocabularies တွေအကုန်လုံးကိုဒါကျွန်တော်တို့သိထားပြီးသားဖြစ်ပါတယ်ကျွန်တော်တို့ ရင်းနှီးတဲ့ vocabularies တွေပဲဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ပြောခဲ့တဲ့အတိုင်းပဲThe vocabularies you think you know are the ones that get you into trouble the most ဆိုတဲ့အတိုင်းပဲကိုသိတယ်လို့ထင်ရတဲ့ဒီ vocabularies တွေကကိုဒုက္ခပေးတတ်ဆုံးသော vocabularies တွေပဲဖြစ်ပါတယ်အဲ့တော့ကြောင့်ကိုကဒီ vocabularies တွေကိုကသိတယ်ဆိုတဲ့အဆင့်တက်ပို့သွားအောင်ပို့ပြီးတော့နားလည်လာအောင်ကိုကျွန်တော်ဆက်ပြီးတော့လေ့လာကြည့်ကြပါမယ်အဲ့တော့ vocabulary session ဆိုတဲ့ playlist တွေမှာဝင်ရောက်ပြီးတော့လေ့လာနိုင်ပါတယ်